Pansy TV ကနေပြန်လည်ကြိုဆိုလိုက်ပါတယ် Pansy ပြည်သက်ကြီးအင်တာနက်ထိဖုန်းယူသွားတတ်တဲ့သူတွေတည်ထားတဲ့အကြောင်းလေးကိုဝေမျှပေးသွားမှာဖြစ်ပါတယ်တကယ်ကျွန်တော်တို့ဖုန်းကိုအင်တာနက်ထိယူသွားတတ်ကြပါတယ်။ဒါသိအန်နေများတဲ့အလေးအကျင့်တစ်ခုဖြစ်ပါတယ်။ကိုကိုတိုင်းနဲ့တခြားသူတွေကိုယောဂပိုးတွေနဲ့ထိတွေ့စေနိုင်ပါတယ်။လက်ကစေးစရာရှိတာကိုစေးပြီးဖုန်းကိုင်မယ်ဆိုရင်တော့လက်စေးရတာအနှောက်အယှက်ဖြစ်စေနိုင်တယ်လို့ဖုန်းပေါ်ကပါလာတဲ့ဘက်တီးရီးယားပိုးတွေအလုံးလက်ပေါ်ပြန်ရောက်သွားပါလိမ့်မယ်လို့တကူရီတန်ရှင်းရေးဆိုင်ရာကျွမ်းကျင်သူဒေါက်တာလေးစားအိုက်ခါလေးကဆိုပါတယ်။ရောဂါပိုးနဲ့မစင်အညစ်အကြေးကူးပြောင်းမှာဆိုရင်ပါကအင်တာနက်ဖုန်းမယူသွားတဲ့မှာဘူးလို့ Queen Mary's တက္ကသိုလ်ဇီဝဆေးဝါးတိပ်ပံဘာသာရပ်ဆိုင်ရာဒါရိုက်တာဒေါက်တာ Ron Cutler ကပြောဆိုခဲ့ပါတယ်အညစ်အကြေးပမာဏကအင်တာရှိနေတဲ့နေရာပေါ်မူတည်ပြီးများစွာခြားနားတယ်လို့သူကဆိုပါတယ်ယုံသေးသေးလေးကပြဿနာမဖြစ်နိုင်ပေမဲ့ယောဂပိုးမွားတွေအစဉ်စဉ်ပြင့်နေနိုင်တဲ့ဆေးရုံသို့မဟုတ်အပျော်စီးသင်းမောတွေကတော့တခြားစီဖြစ်ပါတယ်။ယောဂပိုးကူးဆက်တာလက်တစ်ခုရဲကနေမဟုတ်ပါဘူး။ရေအိမ်ဆွဲချရာကအမှုန်မွားတွေဟာ6ပေဝန်းကျင်ထိကူးနိုင်ကြောင်းဒေါက်တာအိုက်ခါလီကပြောဆိုခဲ့ပါတယ်။ဒါကြောင့်သွားတိုက်တန်တွေကိုအင်တာနဲ့နီးနီးကပ်ကပ်မထားသင့်သလိုဖုန်းကိုလည်းအင်တာရေတိုင်ကြီးပေါ်မထားသင့်ပါဘူး။ယောဂပိုးတွေဟာဖုန်းပေါ်နှစ်ရက်မကအသက်ရှင်နေနိုင်ကြပါတယ်ဖုန်းပူနွေးကဘက်တီးရီးယားတွေအတွက်ကောင်းမွန်တဲ့ဝန်းကျင်ဖြစ်စေတာပါတခြားလုံးတွေကင်ပြီးဖုန်းမှာဈေးကက်ကက်ကြံခဲ့ပါကဘက်တီးရီးယားတွေအတွက်ပိုလို့တောင်ကောင်းမွန်တဲ့နေရာတစ်ခုဖြစ်စေတယ်လို့ဒေါက်တာအိုက်ခါလီကပြောဆိုခဲ့ပါတယ်ဒီတော့လက်ကိုဆက်ပြာနဲ့တေးချဆေးကြောပြီးအိမ်သာမတက်ခင်ဖုန်းကိုအပြင်မှာထားခဲ့ဖို့မမေ့ပါနဲ့နော်ခုလိုကျမ်းမာရေးအလှပအချစ်ရေးစားတဲ့စိတ်ဝင်စားဖွယ်ရာအကြောင်းအရာတွေကိုမယိုးနိုင်အောင်တင်ဆက်ပေးနေတဲ့ Bestie TV ကို Facebook Page တင်တာမက YouTube Channel မှာလည်းစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါရရှင်